ဘဲရမှာတော့တနေရမှာစုံခဲ့ဘူးပါသလားဗျာစိတ်စိတ်ကြောင့်လဲဆွဲထက်တယ်လို့မုန်းစိတ်ကြောင့်လဲဆွဲထက်ပါတယ်မုန်းဆွဲဆိုတာအပြစ်လုပ်တဲ့သူကအပြုခံရတဲ့သူကဆွဲလဲတန်တရာမှာဒုက္ခရောက်တတ်တာမျိုးပါဟောရကျုပ်ညီမောင်သူမွာမိသားဖတာပြီးတောင်းတာမသိအောင်အတွက်လက်ဝတ်လက်စားလေးကျုပ်ရိုးလူမိုက်ကိုအရင်မတော်နိုင်ဘူးဟောဒီ6လုံးပြီးရပါတင်တောင်းမယ်ရှင်နော်တောင်းရင်မင်္ဂလာပွဲကိုကျုပ်အလောင်းနဲ့ပဲကျင်းပလိုက်ကြပါဝေးဝေးသူကမီလောင်းเงินอะไรเปลี่ยนแล้วนี่คิดก็เข้ามาตะแมจบมีเนี่ยเซลล์ยาเนี่ยตาดิลิกว่าเหรอจองตาดิมาโกตีนโหลงว่าโนไม่ไต่ไหนငါရဲ့လို့ရစ်စက်အစိုက်ဖြစ်ပါသေးလို့ငါချိန်နေဒီကောင်နေမုံကျွေးစက်ဖို့လူပြန်ဒီကောင်နေမုံကျွေးနဲ့တည်သွားတယ်ကျုပ်တို့လင်မြားနဲ့မုံကျွေးနဲ့ရှင်ကြံခဲ့ရတယ်နားလာကွာဟဲ့ကမလို့ခံခဲ့ရတဲ့သူတွေပါနောက်တခါဒီရှင်မှာဆုံးရက်မယ်အော်ဤဒါနဲ့ဒူးဆုံးကံชื่อจ๋าชื่ออ๋อพังหูด่าเลยจนเราด็อกิเมนทารีไรเตอร์ป่ะแอคชั่นจม้ารอหลูตาเรอะด้วยดีနိုင်ငံมาเตียะမျက်တာဥပဒေမှမရှိတာစင်မြင်းနဲ့ခံပေါ့တိုက်တော်ရဲ့သူတွေဘက်ကရောချင်းဝေးပြီးတော့လူတယောက်ရဲ့အသက်တစ်ချောင်းဒီပတ်စံနေနဲ့အခုလိုရောလို့ရอยู่လားအမားတို့အုပ်စုတွေကအကယ်ဒမီရထားတဲ့တယောက်ကအကယ်ဒမီရရဲဆိုတာအေးကြိုက်တာကိုပြောတာညီမရဲ့ပုံစောဖြစ်တယ်ဆိုတော့စောစောစီစီ ARTC တောက်ခွင့်ရတာကိုပြောတာ on so ဘဝနဲ့လှုပ်ရှားနေတဲ့သူတွေမှအများကြီးပဲ तू ကမောက်တီဘာဖြစ်လို့လဲဘော तू ကပူစီလေအရှင်ဘောင်ချင်းစနေလေအော်မီဆန်တော်မူအဲ့ဒီသဘောတာမင်းပါတာမင်းကြက်မှပဲဖြစ်ဖြစ်ပူစီပဲဖြစ်ဖြစ်你那里地板干了没有？我搬来住。真的，真的，这里我都不满意。ကျမလည်းဒီထက်ပိုပြီးတော့ကျမကိုယ်ထဲမှာဒီပိုးရှိနေဆိုတော့ပြောလို့မမြင်ရတာလေ။ဆောင်းပြန်ပြီးပြီဆောင်းချိုင်းပါဘော။ဟိုတုံးတုံးပေါ့အများအမ်းပြောပါ။ကျွန်တော်တော့လုပ်လို့ရဲချောက်မင်းမသိဘူးမလား။ဥရီတည့်ရပေါ်ထွက်လာတဲ့နေလို့ကျွန်တော်ယုံတယ်။မတ်တက်ပုံပြီးအုံနောက်ရှိ။ပညာလည်းပိုတက်တယ်။ဘုကူကြောင်တဲ့သွားခုချောက်လို့မလား။သူတို့တရားမဝင်ဘူးလို့သတ်မှတ်ထားတဲ့ဥပဒေကိုပဲဖြတ်ပြင်မယ်လုံလောက်ပါပြီ။မင်းတို့လည်းသမရှိတဲ့ဝိုင်းတော့ဝမ်းလာကြတော့မယ်ဟာ။ဟယ်လိုကျမသိပါတယ်။ဘာလို့ရုံမထွက်သေးရလဲလို့ခုမြင်နေရတယ်ကျန်လေးတွေဟာရှင်းနေတူတယ်ဟေးမလာလာမပါလိမ့်ရှင်
တမန်ကဒီတာမလေးတမန်ချာဆိုတော့တော်တော်နာမည်ကြီးကျတာပဲเนาะအဲ့ဒီအချောင်းကိုပြောပြနိုင်မယ့်လူများမရှိဘူးလားတမန်ချာเนี่ยပတ်သက်လာဘူးအိန္ဒရာကိုဘယ်မေ့လို့ရတမန်ချာဆိုပုံမြင်မဟုတ်ဘူးတန်တားကြီးလည်းမဟုတ်တကယ်ရှိရတကယ်ဖြစ်ခဲ့တကယ်ဖြစ်ပြန်ဟုတ်လားဗမသိစားရှိလို့ခင်ဗျားတောင်အပြစ်မဲ့တဲ့လူကြီးကသေရတယ်ခင်ဗျားလူတက်သမားတမန်ချာဆိုတာကတော့လွန်ခဲ့တဲ့နှစ်ဆက်လောက်ကတော့ကြာဦးပါကိုမကြောက်တာတော့တော့ကြားနေခုမှပဲပြန်ပေါ်လာတယ်ဆိုတော့ကျွန်တော်အာဝမိတယ်တမန်ကြားဆိုပြည့်ရည်များတယ်မာယာများတယ်လူရောင်လဲစောင့်လို့ရတယ်လူထင်ပြီးမပြစ်ဖက်နေလိုက်လို့ကြားဖြစ်သွားတတ်တယ်လို့ကြားထင်ပြီးပြစ်လို့ရှိရင်လေလူဖြစ်နေတယ်အဲ့ဒါမှကြောက်ဝင်လို့ခြေမှသမီးလေးကြီးလားတယောက်လုံးတွေ့နေတာကိုဘာဖြစ်လို့ကြားလို့ပြောနေရနေတော့အောင်ဟောလူမျိုးစီပဲရအဲ့ကနလည်းမဟုတ်ဘူးမန္တလေးတောင်ကြီးတောင်လုံးတိမ့်တိမ့်တုံသွားတဲ့အချစ်ဇာလန်းတပုတ်ပဲဟာလူအပ်တာတဲ့ပူပြီးမျောနေတယ်အဲ့ဒါလောဘကိုကစင်ပေါ်ရတယ်ဒီအရာမှားပဲဖြစ်ဖြစ်စင်သွားရင်လည်းဖြစ်ပါတယ်နှလုံးသားတဏှာဇာလောက်ကိုလူရန်စာလွတ်လပ်ဖို့ပြေးထားတယ်ရှင်းမဆက်ဆက်ကျဲရင်သူဖြစ်ချင်တာမဖြစ်ရဘူးမိုးတော်ဒူးနဲ့တက်တိုက်နဲ့မိမချစ်ဆုံးဘဝကငါဖြစ်သမဆုံးနိုင်သောတို့ချစ်တွေဒီခွစိတ်မှုကဒေတာအော်ပရေးရှင်းကြာခြင်းရလဲအနည်းဆုံး6နာရီရတယ်ညာလို12နာရီလောက်ပြီးကြာတတ်တယ်ခုလာရဲ့ကြာတဲ့နေနဲ့ရန်ကင်းတောင်မှာသွားပြီးတော့ကုကုနဲ့ရင်းမှာရန်ကင်းအောင်ပတ်စစ်တောင်ကျန်တော့ဟုတ်လားตาเชื่อฉิดตัวมีเนี่ยเช่นมามารู้กองเตจองกูบาเรเลิกไปอ่ะมาเลยตะยาเนี่ยตาหมูอ่ะล้วยตะมีปะดุกูมาก้าวบ่มาฉิฉันด่าตาสู้ลูกดีอนุเกณฑ์ไม่ฉิดหรอWe'll be right back.
ါတို့မျိုးရိုးအဆင်လာခုံတိတ်ခောင်းထိပါလာတဲ့ဘသူမဆိုငါရဲ့ရှန်သူပဲစစ်မင်းမနေနဲ့ဒါသူပြည့်သူဖုံးကျင်လို့ရှောက်ပြောနေရသူပြည့်သူဖုံးကျင်နေဆိုလို့ရှိရင်သူဒီမှာလာပြီးတမင်ဝင်ခံနေပါလားလာဘာဖြစ်လို့လာခံကြလားကျွန်တော်လူထက်သတ်မိပါဆိုလို့ခင်ဗျားတက်ခဲ့တဲ့သူတွေနေမယ်ကြောက်ပြောပြကျွန်တော်မသိဘူးဘယ်သူဘောက်တက်ခဲ့မသိဘူးတိတ်မိဝင်လို့ဒီကြောက်ကလူလိုက်တက်စရာဘာကြောင့်မှမရှိ啊ကျွန်တော်ဘာလို့